2019 Konalabai Koye Tene Ganunit Misobyasia Kodi Dayon Jama Train Dondeka Koamia Wawo Surebo Arima Adinya Dula de Bogorule Amyamia Shidelo Tangana Tewula de Bogoruleve Amyadi Shibare Tavime Luyelo Pila Bisui Adinya Nida Te Bensane Lidari Shidabare Tanya Luri Myama Kama Piedana Riga Pit La Dada Da Tones and Kulo Pinidada Agulare Tia Shinye Tebedriha Piedana Dego Yo Capilesro Misobia Shiedane Misobia Ye Tebedri We need song Yehamia Bida Totan song Yehamia We need Sura Piashin Hojarade Tia Tega Devida Ubrimiaho Nale Joinjin de Boko We need song of call it Totan song Suraga Pia Hora de Diatama Story So was with a car jaw Naramin jaw Sadi Pie Hello John Diana Better Vida Joinjin and Boko Tia Jaro Totan song Sacha Jihandaba Searo Vesubazo The one video in that dead. With the Jihandria in that dead kama, quite a sheet. In that dead PVs, a quego, Mokiane. Mamma, a quego, Taka Mess, a tema, Quadema Yeshin, a pipit. As well, don't dance on your hand that the dealing may be the equal target. And the Tutrabi, Majabu, we need on your hand like dead kama. Quite good. Da, Shimelo Tarazo. How day, dear baby Changera. Yes, so that little time, a pipit of Shimia Medivula, Shimia, dear Mediluba. As a all, Osea Lebe, or Medilo Suelebe, Yamishiva Uli, the Gaga who a big one can I there, my body, dear Medilo, Lomi body. A busy desk will live, dear Doman Bame, Doman didn't a jar and ball, didn't a java and ball. Erago, oh, Shimiaga, sitting a Shilo Lodama, hope, as I didn't a jazia, Mulu ball. A bibiosa and Lulu Bureau, or as on the deal of Piano ball, and a Toa. Don't dance on your hand, even. Do a big to know that man or a big machine Bureau, do a Bahama Bureau, such as I see that chap, loves as she that lonely. That may we need some in your hand, Ali. A big machine there, Bioka did it, yeah. The gate to get the better do the come, the second maintain move your arm, though that's on your hand, wow, say a lonely beat up. A bit, you know, man, Matibu, Peter didn't I? But Jahu, pure as a guy, really, baby. Around the bed we got there, the second, Yimini, Nido Hobega, though that's on your hand, the better do the come. Nido say, wow, the Aliga, BP man, Matibu. Because she that people, Maguza move your what bed Jim lay, do say out to them, Majabu, Majara say out of your Hey, now Bureau, do a beam machine Bureau. Who you're not be she that Bureau. As we need some hand, Mutawara Bureau ball. I'm a better than that going. Diale, Nido say a Biego Maguza, Overale, Nido say a Mutawara Bureau do, and they are better than that going. Better Nemo, Gigi Jebudella, John Emma. Eranet. We need some hand also one day video. Don't let some hand we go. John Tega and David, Nintoma again. Shimpiado. The Biego, but you know that do it. Shimpiano the unit, Bonzi at John. Machine who didn't name a TV loader. Tabby met don't let some hand level. Sada Bido, Bogo Lepide, upon the name Miane. Udema a bit. Johanui, Jacquard Mawa, Tua, Bonin Boro, Alicia Roy Arnold on the Bonada, Shimbia, Dio Bia, Tia, Kimara, Mohobu, Through below and you are in the Juju. The Bia Dima Machida, Shimbia, Dio Weva, Jetty Bay, Aran, Dubega Jetty the Boa, Miala. Yala, Bloody Pilla lesson, the better Nagali, Lama Dui, Lama Champion.
ဇယမတွေ့ဇယမယံဖြစ်တာတပည့်တွေကိုအဲ့ဒါနဲ့ကိုယ်ကုန်တာဗျာတန်ခါအသင်ကိုယ်လူမတက်ပေါ့ဖြစ်သွားတာအဲ့ဒါနဲ့ဘလို့မှထင်ရသိရမလွယ်တော့ဘူးဆိုတာနဲ့ဘုရားကိုရန်တပါသွားလျှောက်တယ်အရှင်ဘုရားတန်ခါကတော့ဒီလိုဖြစ်နေပြီဘုရားကတော့မတိဘက်နေပါမလားဒါပေမဲ့ဘုရားဆိုတဲ့တဘာဝပြောတဲ့သူရှိလားမှအပြည့်ကိုချပြတာအဲ့ဒါနဲ့ဘုရားကနေတော့ဩတန်ကတော့သင်ခွဲပြီတန်ကတော့သင်ခွဲပြီပေါ့အဲ့ဒါနဲ့မဖြစ်ဘူးဆိုတော့ဘုရားကနေပြီးတော့ဝိနည်းဆောင်ယဟန်စီကိုအရင်သွားတယ်မင်းတို့ကွာမင်းတို့ကိုမင်းတို့တန်လာပြီတော်လာပြီလို့မထင်ကြနဲ့ကွာအရာရာတိုင်းကတော်လေတက်တယ်ဆိုတာမရှိဘူးပြီးတော့ကိုပြောနေတဲ့စကားတစ်ခုကတန်ခါကိုသင်ကွဲစီမယ်ဆိုတာသိရင်သမုတ်အဖွဲ့အစည်းထိခတ်မယ်ဆိုတာသိရင်ဒီစကားမပြောပဲနေလိုက်အပြစ်ကိုသွားပြောလို့ဘာမှမထူးဘူးလောက်တာကနည်းနည်းဒါပေမဲ့တကယ်ဖြစ်လာတာများဒါကြောင့်မို့မပြောပဲနေလိုက်ဟောပြောလို့မရဘူးနောက်ထပ်တောက်တန်ဆောင်ရမ်းတွေစီကိုသွားတယ်သူတို့လည်းပဲဘုရားရှင်ကဆုံးမတာပေါ့တန်ခါကသင်ကွက်မဲ့ကိစ္စတစ်ခုဖြစ်လာတယ်အဖွဲ့အစည်းပြဿနာတက်မယ်လို့ထင်တယ်ဆိုရင်တဲ့အပြစ်ရှိတယ်ဆိုရင်အပြစ်ကိုကူးစားလိုက်မကူးစားပဲမနေနဲ့ဆိုလိုတာကဝန်ခံလိုက်ပေါ့အဲ့ဆိုအားလုံးအဆင်ပြေသွားမယ်ဒါပေမဲ့ဗျာမရဘူးဗျပုထုဇဉ်လူသားတွေကလေမာနသိကြည့်ကြတာသူပြိတ္တပုဂ္ဂိတ္တရှိတယ်ဆိုတော့လက်မခံဘူးအဲ့ဒါနဲ့ညင်လို့မပြီးနိုင်ခုံလို့မပြီးနိုင်နောက်ဆုံးဘုရားကိုသူကရှောက်တယ်အဲ့ဒါမှသုတ်တန်ဆောင်ယဟန်တပါဘုရားကိုရှောက်တယ်အရှင်ဘုရားရှင်ဘုရားလေအေးစစ်စစ်သာနေလိုက်ပါဒီလိုမျိုးသာဝင်ပါနေမယ်ဆိုရင်ပြဿနာပိုကြီးလာလိမ့်မယ်ဘာကြောင့်လဲဆိုတော့သူရဲ့စိတ်ထဲမှာဘုရားရှင်ကိုဝိနည်းဆောင်ယဟန်တွေကအပြစ်မမြင်စေခြင်းဘူးဘာကြောင့်လဲဆိုတော့သုတ်တန်ဆောင်ယဟန်တွေကိုအပြစ်မယူဘဲနဲ့ဘယ်လိုက်တယ်လို့ထင်မှဆိုလို့သူကသွားလျှောက်တာတကယ်လဲဘယ်လို့မှရှင်းလို့မရတော့ဘူးအဲ့ဒါနဲ့အားလုံးကိုဘုရားရှင်ကနေပြီးတော့ဥပမာဆောင်ပြီးတော့သုတ်တန်ကိုဟောပြတာပြောလို့မရတော့ဘူးဆိုရင်ရတဲ့နည်းနဲ့ပြောအောင်ပါပေါ့အတိတ်တစ်ခါတော့ကလည်းပဲဒီလိုမျိုးပြဿနာဖြစ်လာတဲ့အတွက်ပြဿနာမှန်သိပြီးတော့ဖြေရှင်းလို့အောင်မြင်သွားတဲ့အကြောင်းတစ်ခုအဲ့ဒါကဒီဃာဝုဇတ်ဘုရားရှင်ကနေပြီးတော့ဒီဃာဝုဇတ်ကိုဟောတဲ့အခါမှာကြီးပွားအောင်မြင်ချမ်းသာပြီးတော့တပ်ပြည်နိုင်ငံကိုအုပ်ချုပ်နေတဲ့မင်းတစ်ပါးကနေပြီးတော့အခုခေတ်စကားနဲ့ပြောမယ်ဆိုတော့သမတကနေပြီးတော့ဝန်ကြီးချုပ်ကိုနိုင်ကျင့်တဲ့သဘောမျိုးပါပဲဒါပေမဲ့သမတနဲ့ဝန်ကြီးချုပ်ကတွဲရဲဆိုတော့ဒီမှာတော့ပြဿနာမရှိဘူးအရင်ကဆိုဧကရေရှိတယ်ပရိသေရေရှိတယ်ပရိသေရေဆိုတာကနေစားပုံစံမျိုးဧကရေဆိုတာတဘာတဲ့နေတာပုံစံမျိုးအာသောကမင်းကြီးကဧကရေသူရဲ့နေနာမှာရှိတဲ့ဘင်းအောင်တွေသူရဲ့လက်အောက်ခံပဲသူတဘာတဲ့ဒီဘင်းကျန်တဲ့ဘုရားလက်အောက်ခံဒါပေမဲ့ဥစ္စာတော်နိုင်ငံမှာဆိုရင်ဆိုပါစို့ရှမ်းမှာဆိုရင်ဆိုပါရှိတယ်ဟုတ်တယ်မလားစသည်ပြအဲ့လိုပုံစံလေးတွေရှိတယ်အဲ့ဒါလေးတွေကသူနေစားပဲစားနေသူရှင်းတန်းကြတာဒါပေမဲ့ရှင်းတန်းတဲ့ပုဂ္ဂိုလ်ကအားနေတာအားနေတော့ဟိုကအားကြီးတဲ့အင်အားနဲ့လာပြီးတော့တိုက်တာနေစားပဲစားဘယင်ကသိတယ်ဗျအော်ငါတိုက်လို့လဲရှုံးမှသိရတယ်လူတွေအများကြီးသိကြရမယ်ကိစ္စတခုပြီးတော့ငါတိုက်လို့လဲဘာမှမထူးဘူးအဲ့ဒါကြောင့်နိုင်ငံကိုလူကူနဲ့အပ်ပါဒါပေမဲ့ဘယင်တွေကလေနိုင်ငံကိုဘယ်လိုပဲဘယင်ရှိနေတတ်ပြတာဗျမထားဘူးဒါလို့ဗမာနိုင်ငံမှာလည်းရှိခဲ့ဘူးတာပဲလေအမတမ်းမှာဆိုလို့ခေါ်လာတဲ့ဘယင်တော့ရှိပါတယ်နော်ဒါမင်းကြီးကနေပြီးတော့မနှုံဟာဘယင်ကိုခေါ်လာတာမျိုးပေါ့အဲ့ဒါမျိုးအခုခေါ်ဖို့မခေါ်ဖို့မသိကြဘူးသက္ကံမှာဆိုရင်အဲ့ဒါနဲ့ဘယင်ရဲ့မိဖုရားရဲ့ထွက်ပြေးကြတာထွက်ပြေးတော့ဗာရဏီမြို့ရဲ့မြို့စုံမှာရှိတဲ့အိမ်တဲ့အိမ်မှာသူတို့ကရသေးလေးပေါ်ပြီးတော့ပင်မမမနဲ့ရုံးကန်ရတာအဲ့ဒါနဲ့သူ့နာမည်ကဒီဂီဒီကောလာပေါ့လေအဲ့ဒါနဲ့ဘောကရှင်းတန်းတရက်ကြတော့ကလေးကြီးကရရောကလေးကြီးမွေးတော့သူ့နာမည်ကိုဒီဂါဝူလို့ခေါ်တာနာမည်ပေးထားတယ်ဒ
ဒါမဲ့ तू ကတွေးမိတယ်ငါတို့ရဲ့ခံဘလို့ချင်နေရှိဆိုမသိဘူးတကယ်လို့များမီးလိုက်လို့ကတော့အကုန်တတ်ခံမှာငါတို့တတ်ခံတာကိစ္စမရှိဘူးငါတော့တတ်ခံလို့မဖြစ်ဘူးဆိုတော့နေစုံနဲ့ပြောင်းပို့ပြီးတော့ပညာသင်ခိုင်းထားတာဒါမဲ့လူဟာသစ္စာအမဲဆုံးတရားပါပဲဗျာတစ်ချိန်တော့ကသူစီမှာစတ္တတဲ့ခေါ်တယ်သူရဲ့ဒီ7ရိတ်တာတွေခေါင်းရိတ်တာတွေစသည်ဖြစ်ပေါ့နော်အဲ့ဒါကိုလုပ်ပြီးတဲ့လူတွေရောက်သူရာထုတ်ပြောတဲ့ခါမှာဟိုဘက်ဘင်းရင်စီမှာသူကပြန်ပြီးတော့ခါစားတာဘုကိုနေတာပြဿနာမရှိဘူးဒါပေမဲ့တွားရင်လာရင်လှဲရင်းနဲ့တွားတွေ့တာတွားတိုင်နေဗျာဒီဂီခေါ်သလားမင်းရမသိဘူးဗျာတဲ့အဲ့မှာမျိုးစုံနေပြမှာရသေးဝတ်ပြီးနေတာဆိုတော့လာဖမ်းပါလေရောဗျာဖမ်းဖို့တတ်ပြစ်မှာအဲ့ဒါနဲ့မိတ်ထုတ်လိုက်သေတံပဲမျိုးရွာလှက်လဲပြီးမှတောင်ဆောင်မှာ3ပိုင်းပြီးတော့တတ်ပြစ်လိုက်ကြောက်စရာသေးကောင်းတယ်ဗျာအာနာရှိလာတဲ့လူကအဲ့ဒါနဲ့ဟောတော့မငြင်းဘူးလေအဲ့လိုပြဿနာမတက်ခင်မှာသူသားနဲ့ပတ်သက်ပြီးချင်းတက်တဲ့အတွက်ရှင်းရတဲ့ပုံစံသစ္စာမဲ့တဲ့သူရှိတယ်လို့သစ္စာရှိတဲ့သူဟာလောကမှာရှိတာပဲစတ္တတဲ့အာနာသိပြီးမရှိတဲ့ပုဂ္ဂိုလ်နေကြတဲ့ပုဂ္ဂိုလ်အတွေးနဲတယ်လို့များပြောရင်မှန်မလားမပြောတတ်ဘူးဒီဂရီကောသလာမင်းမှာတငယ်ချင်းတယောက်ရှိတယ်အဲ့ဒီတငယ်ချင်းကကိုရောရဲ့ပုံနာအရာရှိကြီးဗျဘယ်သူအရာရှိကြလဲဆိုတော့သူနဲ့ရန်သူဖြစ်လာမဲ့ဘင်းရဲ့ပညာရှိအမတ်ကြီးဗျာပညာတတ်လို့ဒါပေမဲ့ဒီဂရီကောသလာဘာမှရှိတယ်ပြောစမ်းလို့မပြောဘူးသူရှင်းတယ်မစေဒီချင်းချင်းတက်တဲ့ခါမှာတကယ်ချင်းကိုခေါ်တွေ့တာဒီဂရီကောသလာဘာကြောင့်လဲဆိုတော့မိဖုရားပြောတယ်စစ်သည်၄ပါးပြည့်စုံတဲ့စစ်သားတွေမြေမှာစေးပြားတာကိုလည်းပဲမြင်ကျင်နေတဲ့ပြီးတော့ဘင်းတန်လည်းရဲ့စေးတဲ့ရေကိုလည်းတောက်ချင်နေတဲ့ချင်းချင်းတက်တာဒါသာမရကျမသိမှာဟာဒုက္ခပဲအရင်ကသာသူဘင်းဖြစ်တော့ဒီကိစ္စမျိုးကလွယ်လွယ်ကူကူလေးအခုကသူကနတ်ကြဘင်းဟိုဗျပြီးတော့ပြေးလွှားနေရတဲ့ကိစ္စတခုဖြစ်နိုင်ပါမလားဆိုတော့ကျမမရသိမှာဆိုတော့အဲ့ဒါနဲ့သူ့တငယ်ချင်းစီကိုလှမ်းပြောတော့ဟိုကလည်းပဲလုပ်ပေးမယ်ဒါပေမဲ့မိဖုရားကြီးကိုပြမိဖုရားဘာရှိမရှိသူကသိချင်တယ်ဟိုကလာတာနဲ့လက်ဦးချီပြီးတော့မိဖုရားကြီးစိတ်ချတာနေတော့မြင်ရစေမယ်အဲ့ဒါနဲ့သူကဘယ်လိုလုပ်လဲဆိုတော့ဟိုဘက်ပြင်ကိုသူကပြောပြတယ်ကျွန်တော်လေဒီနေ့လက်ခတ်ထင်လာတယ်ဒါကြောင့်ဒီလက်ခတ်နဲ့ပတ်သက်ပြီးကောင်းကျိုးတွေရစေဖို့မနေ့ကကြရင်စစ်တီအားလုံးကိုစေလေ့ကျင့်ခိုင်းအဲ့ဒီခန္ဓာမှာဘုရင်ကတန်လေးကိုရည်စေပညာရှိအမှန်လည်းဖြစ်တယ်ပြီးတော့မင်းတိုင်ပင်အမှန်လည်းဖြစ်တယ်နိုင်ငံနဲ့ပတ်သက်ပြီးအုပ်ချုပ်တဲ့နေရာမှာဒဇစ်တေသာပေါင်းနေဆိုသူပြောတဲ့စကားယုံတာပေါ့အဲ့ဒီနေ့မှာစစ်တပ်ကိုကြည့်လိုက်တယ်ပြီးတော့ရေကိုတောက်လိုက်တယ်ဒီကိစ္စကြောင့်ပဲဒီကာကိုမင်းသားလေးမွေးတယ်မွေးပြီးပဲသူကပညာသွားသင်ခိုင်းတဲ့အခါမှာသူတော့မိတာနဲ့ဘေကလေးတော်တော်လေးအတွေးမှန်တယ်ပြောအောင်ပါပေါ့ဒါကြောင့်သူသတ်ခံတော်မဲဆိုတာကိုသိရမျိုးရွာကိုလှည့်ပြီးတော့လိုက်ပြတာဒီလိုတတ်ပြပါသူတို့ပုံမှန်နဲ့မင်းကြီးဒါဘာလဲဟုတ်တာမို့သူတို့ကသွားပြီးတော့နိုင်ကျင်တာအဲ့ဆိုပြည်သူတွေကြည်တဲ့ထက်မှလည်းပဲသူသားတွေကပါလာသူသားလည်းပဲတွေးရတာ哦အဖေမေနဲ့မတွေ့ရတဲ့ကြာပြီအဖေမေကိုတွေးကျင်တယ်ပေါ့လာတဲ့အခါနဲ့ဟိုကတတ်ဖို့လှည့်တဲ့အခါနဲ့သွားတွေ့တာဝင်ပြီးမလို့တော့ဒီကဦးမင်းသားကိုတခြားလူတွေမမြင်ဘူးသူပဲမြင်ဘူးတာပြီးတော့အဝေးကိုပို့ထားတာကြာတော့ဘယ်လိုပုံစံမှမသိဘူးအဲ့ဒါနဲ့သူကနေတော့ချစ်သားတဲ့အရှိလဲမကြည့်နဲ့အတူလဲမကြည့်နဲ့တဲ့ရန်ကိုရန်ချင်းတုံနှင်းလို့ရန်ကငိမ့်တာမဟုတ်ဘူးတဲ့ရန်ကိုရန်ချင်းမတုံနှင်းမှသာရန်ငိမ့်တာလေးချက်စကားပြောတာဒါပဲသူပြောတယ်သူသားလာကတ်မှာဆိုလို့ကတ်ပြီးဆိုရင်တေးမှာပဲလေသူတို့တေးတော့တာကိစ္စမရှိဘူးသူသားတေးလို့မရဘူးအဲ့ဒါကြောင့်အဲ့စကားကိုပဲတလန်းလုံးပြောသွားတာအဲ့ဒါနဲ့အာနာပါဝေတာတွေပြောတာပေါ့သေခါနည်းမို့လို့ရောင်ရမ်းပြီးပြောတာလားဒီစကားကိုသိတဲ့သူရှိပါတယ်ပညာတတ်တဲ့သူကနားလဲပါတယ်သိပါတယ်ပေါ့အဲ့ဒါနဲ့ဗျာညနေဆောင်လေးမှာအကုန်လုံးပိုင်ပိုင်ခေါ်ပြီးတော့
ပြထားလိုက်တာအဲ့ဒါနဲ့ပြထားလိုက်တော့သူ့ရဲ့သားဒီကဝမင်းသားတွေလည်းပဲတော့ပေါပြီးတော့တည်တည်ကြရရှိကိုမိရှုအဲ့လိုရှိကိုမိရှုတဲ့အခါမှာဟိုးဝေးမှရှိတဲ့ဒေသလေးမှာလင်းချင်းခံနေတဲ့ဘင်းကလှမ်းမြင်တာငါအကျိုးကိုလိုလားတဲ့ပုံငါနိုင်ငံမှာမရှိဘူးပဲဟိုမှာတခုခုတော့လုပ်နေပြီတကယ်ဆိုငါလာပြောရမှာဒီအလောင်းလေးကိုကောက်ပြီးတော့မီးရှို့နေပြီဆိုတော့သူ့အကျိုးလိုလားတဲ့သူ့အကျိုးဆိုတာဒီဂီတိနဲ့ပတ်သက်တဲ့ပုံကိုတရားဒါဆိုရင်ငါ့ကိုပြဿနာရှာမဲ့လူအဲ့နဲ့တည်တည်ကြကြလုပ်ပြီးတော့သူကတရကြတော့စင်တိန်ကုန်းမှာအလုပ်လုပ်နေတဲ့လူကြီးစီကိုချင်းခိုင်းပြီးတော့ကျွန်တော်ကိုလည်းအလုပ်တစ်ခုပေးပါစင်တိန်တဲ့လို့သူလုပ်မယ်ပေါ့အဲ့ဒါနဲ့စင်တိန်ကုန်းနေပြီးတော့သူကစောင်းလက်တိတက်တယ်တချင်းနဲ့ဆိုတတ်တယ်ဘီရင်ကြီးမနဲ့အိယာထမ်းခံကာလာမှာဆိုသူကတချင်းလေးဆိုလေးရှိတယ်တဲ့အဲ့ဆိုတော့ဘီရင်ကတဲ့သဘောကျတာအဲ့ဒါနဲ့ခေါ်ပြီးတော့မင်းဆိုတာဟုတ်လို့လားဟုတ်ပါတယ်ခင်ခုဆိုပြတီးဆိုသိသဘောကျတာပဲသဘောကျတယ်သူ့ကိုယာထုပေးလိုက်တယ်အနားမှာနေဒါကိုလိုချင်လို့ဒီပုံစံထွင်လာတာအဲ့ဒါနဲ့ရက်လာနှစ်တွေကြာလာတဲ့အခါမှာဘီရင်တော်ကစားထွက်ဖို့အတွက်သူကလည်းကြံရသေးတယ်အဲ့ဒါနဲ့ယထာစင်နေဖြစ်ပါပြီအစင်နေဖြစ်သွားမယ်ပေါ့ဘီရင်တွေကတောလိုက်ကစားတာဝါသနာတော်တော်ပါပုံရတယ်ဗျဒါရင်ခေတ်ကလေးကဒီပုံစံဆိုတော့ဥစ္စာဗမာနိုင်ငံမှာရှိတဲ့ဘီရင်တွေလည်းပဲတောလိုက်ကစားတာတော်များများတွေ့ရတယ်အဲ့ဒါနဲ့သူကစစ်တပ်နဲ့ဆက်ကျင်ဘက်မောင်းပြေးတယ်ယထာဟိုကမောတော့နားမှာပေါ့ခဏနားပေါင်းကွာစစ်တပ်လည်းဝေးသွားပြီလည်းလို့လည်းမမီဘူးဒါပေမဲ့ငါ့ကိုအိတ်ခွင့်တော့ပေးအောင်ပေးအဲ့ဒါနဲ့သူစကူးတယ်တန်လေးကန်သတ်ဖို့လုပ်လိုက်သူပေါင်းပေါ်မှာဒါသူဖေပြောတဲ့စကားသူကြားတယ်အရှိလည်းမကြည့်နဲ့အတူလည်းမကြည့်နဲ့ရန်ကိုရန်ချင်းတုံးနေလို့ရန်မငင်းဖို့ရန်ကိုရန်ချင်းမတုံးနှင်းမှရန်ငင်းတယ်ဆိုအဲ့စကားသူ့ကိုနားထဲမှာအမြဲတမ်းတတိယစီတယ်သေခါနိလူတရားပြောတဲ့စကားဆွဲတယ်ဆိုတာမဆန်းဘူးလေတမ်းမဲ့လုံးလိုက်ချလိုက်သုံးခါတည်းဒါပေမဲ့ဘင်းတွေကလေဘုံကံတော်တော်ကြီးရတယ်ဗျအဲ့ဒီအတိုင်းဟိုဘင်းကအိမ်မက်တာငါ့ကိုဒီဂီတီကောလာမင်းရဲ့သားကတန်တဲ့ကံပြီးတတ်တော့မယ်ဆိုတာအိမ်မက်တာနိုးလာတယ်ဘုံနဲ့နိုးလာဟာဘယ်လိုဖြစ်တာပါလဲဆိုတော့ဟာအရှင်မင်းကြီးဘာဖြစ်တာတော့ငါ့ကိုလေအိမ်မက်ထဲမှာဒီဂီတီကောလာမင်းရဲ့သားကတန်လေးနဲ့တတ်မယ်ဆိုတော့ဟိုကလည်းရင်းပြီးတော့ချက်ချင်းကျုပ်ပဲခင်ဗျားတို့တတ်မှာအဲ့ဒါနဲ့ခြေတော့ပဲတောင်းပန်တာပေါ့တရားဝါတွေကလေသိမှသိချောင်းတယ်သူများကိုတတ်ဖို့သာဝန်တာလားကျင့်တတ်တာကိုသိမယ်ဆိုရင်တော့မရဘူးအဲ့ဒါနဲ့ဒီကောင်မင်းသားလည်းတကယ်တတ်ချင်တာမဟုတ်ဘူးရေသူ့ပြည့်စကားနားထောင်နေတယ်ဒါပေမဲ့ကိုကသိသွားလို့သာတတ်ရမှာအဲ့ဆိုဟောလေမင်းငါမတတ်နဲ့မင်းတဲ့ငါပေးမယ်ငါတော့လည်းမင်းကဝယ်ပေးအဲ့ဒါနဲ့သူ့တဲ့ကိုယူကိုတဲ့ကိုသူယူအာမခံတာနေရာဆုံးဂရိခံတယ်အခုကဘင်းများတာဂရိခံပြီးဒီလိုထားမလားဆိုစဉ်းစားလို့မရဘူးအဲ့ဘင်းကဂရိတည်တယ်ဗျမတတ်ဘူးအဲ့ဒါနဲ့သူတို့နှစ်ယောက်နန်းတော်ပြန်ပြီးတဲ့အခါမှာအမတ်တွေအောင်လို့ဆုလိုက်တယ်အမတ်တွေပြောတာပေါ့တကယ်လို့ကွာတဲ့ဒီဂီတီကောသလာမင်းကြီးရဲ့သားတရားရှိနေမဲ့ဆိုရင်အဲ့ဒီရှိနေတဲ့သားကိုမင်းတို့တွေ့တဲ့အခါဘာလုပ်မလဲအမတ်ဆိုတာကောင်းတာနေတယ်ဗျတချို့ကနေရွက်ဖြတ်မယ်တချို့ကခေါင်းဖြတ်မယ်တချို့စုံပြောတာမင်းလိုလိုက်မင်းကြိုက်ပါအမျိုးမျိုးပြောတယ်အဲ့ဒါနဲ့အေးမင်းတို့ပြောနေတဲ့ဒီကာကိုဒီဂီတီမင်းရဲ့သားဒီကာကိုသူပဲပြောမှာဟောလက်ကုန်တာဒါပေမဲ့မင်းတို့ဘယ်သူမှထီလို့မရဘူးနော်ငါအသက်ကိုသူ့ကဲတယ်လို့သူ့အသက်ကိုလည်းငါကဲထားတယ်နေရာဆုံးတော့အာမခံထားတယ်အဲ့ဒါနဲ့သူရဲ့ပြောနေတဲ့စကားတစ်ခုကိုသူသိကျင်တာအရှိလည်းမကြည့်နဲ့အတူလည်းမကြည့်နဲ့ဘလို့လေရန်စားဆိုတာကရှည်လို့မကောင်းဘူးတဲ့ဒေါသအာဃာတကိုလေနှလုံးသားထဲမှာထည့်ထားမယ်ဆိုရင်သိပင်ပန်းတယ်အဲ့ဒါကြောင့်အပေကနေပြီးတော့ဒီစကားကိုပြောတာပါတဲ့ပြီးတော့အတူလည်းမကြည့်နဲ့ဆိုတာကတဲ့ချစ်စကတူလို့မရဘူးတဲ့မိတ်ဆွေအပေါင်းအသင်းတွေဆိုတာရှိတယ်တဲ့အဲ့ဒီမိတ်ဆွေပေါင်းအသင်းနဲ့ပတ်သက်ပြီးတော့ချစ်စမတူစေရဘူးချစ်စကရှည်စေရတယ်ဒါကြောင့်မုန်းအောင်မလုပ်ပါနဲ့တဲ့ချစ်အောင်လုပ်ပါလို့ပြောခဲ့တာတဲ့
ရန်ကိုရန်ချင်းမတုံးနှင်းနဲ့ရန်တုံးနှင်းလို့ရန်မငြင်းဘူးဆိုတာကတကယ်လို့အခုကျွန်တော်ဟာခွင့်ရတဲ့အခါမှာအရှင်မင်းကြီးကိုသတ်လိုက်ပါပြီတဲ့ဒါပေမဲ့ရှင်မင်းကြီးကိုကြီးညိုကိုးကွယ်တဲ့ပုဂ္ဂိုလ်တွေကတခါကျွန်တော်ကိုတတ်အောင်ပါပဲတဲ့ကျွန်တော်ကိုကြိုက်တဲ့ပုဂ္ဂိုလ်ကတခါရှင်မင်းကြီးကိုထပ်တတ်နေအောင်ပါပဲတဲ့ဒါဆိုရင်ရန်ကမငြင်းနိုင်ဘူးတဲ့ဒါကြောင့်မို့ရန်ကိုငြင်းဖို့ဆိုရင်ရန်မတုတ်ပြန်ပါအခုအရှင်မင်းကြီးရောကျွန်တော်မျိုးရောရန်မတုတ်ပြန်ပဲနေတဲ့အတွက်ရန်ကငြင်းသွားတာပေါ့အဲ့လိုပြောတော့တိတ်သဘောကျတာပဲအဲ့ဒါနဲ့ဒီဂိတိကောသလမင်းကြီးစံခဲ့တဲ့မျိုးမှာသူ့ကိုဘီရင်ထပ်ခန့်တယ်ပြီးတော့သူ့ရဲ့သမီးတော်ကိုပါပေးလိုက်တာအဲ့ဒီဇတ်တော်နဲ့ပတ်သက်ပြီးတော့ဘုရားရှင်ကပြောတဲ့ယဟန်တွေကိုမင်းတို့ပါဒုဒါကံပြီးတော့အနိုင်ယူတဲ့ပုဂ္ဂိုလ်တွေတောင်မှခွင်လို့နိုင်စွမ်းသိခံနိုင်စွမ်းရှိသေးရင်မင်းတို့ကိုယ်တိုင်အသိဉာဏ်ကိုယူပြီးတော့ဘောဖြန့်သန်းနေရတဲ့တယောက်နဲ့တယောက်ဘာဖြစ်လို့ခွင်လို့နိုင်စွမ်းမရှိရတာလေလက်မခံဘူးဗျာအရှင်ဘုရားရဲ့ဒီပြဿနာနဲ့ပတ်သက်ပြီးတော့ဒီလိုကိုယ်တိုင်ပဲရှင်းပြရစေတဲ့အရှင်ဘုရားခက်ကင်းကင်းနေပါဆိုပဲကံကြည့်အောင်ဘုရားကိုမိပြီးဖြစ်လာတဲ့ယဟန်တွေစိတ်ထဲမှာမာနရဲ့အာဃာတရဲ့ဖြစ်လာပြီဆိုရင်ဆရာတော်ဘာတော်နားမလဲပဲနဲ့လက်မခံဘူးအဲ့ဒါနဲ့ပြောလို့မရတဲ့လူတွေဆိုတော့ထားခဲ့ရတာပေါ့ဒါဆိုဘုရားရှင်ကဩဒံဘေးကနေတော့တနည်းပြောင်းပြီးတော့ဝါဆိုရအောင်ပါကြည့်အောင်အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေမိုင်မဲ့လာပြီဆိုရင်ခွင့်လွှတ်နိုင်စွမ်းမရှိတဲ့အတွက်မိဘတွေပြီးတော့ဆရာတွေဟာနေရာပြောင်းပြီးတော့ဘဝကိုရှင်သန်ရတယ်လို့ပဲအခုလောကမှာရှိတဲ့ပုဂ္ဂိုလ်တွေလည်းပဲ society ထဲမှာပဲဖြစ်ဖြစ်ဘယ်နေရာမှာပဲဖြစ်ဖြစ်အမားဆိုတာရှိလာတဲ့အခါမှာမပြောသင့်တာမပြောဘဲနဲ့ပြီးတော့သိခံသင့်တာကိုသိခံပြီးနေမယ်ဆိုရင်ဒီပြဿနာမျိုးကဖြစ်လာမှာမဟုတ်ဘူးဖရာတော်မှာထွက်ပြေးရမယ်အခြေအနေကိုကြုံတာဗျာဦးဇင်းတို့စက်တော်ကိုဆက်ပြောမယ်ဆိုရှိသေးတာပေါ့ဖရာဘယ်မှာဝါသွားဆိုရလဲဆိုတာကြည့်အောင်သူပိုင်တဲ့နေရာမှာသူနေလို့မရတော့ဘူးဗျာဂေါတိတာရောအကြောင်းမှာနေလို့မရဘဲနဲ့တနည်းပြောင်းပြီးတော့နေရတဲ့ဘဝမျိုးအဲ့ဒါကြောင့်ဦးဇင်းတို့ဘဝကိုရတဲ့ပုံကိုယ်တွေလေလောဘဒေါသမောဟစတဲ့ကိလေသာပါလာတာဖြစ်တဲ့အတွက်လောဘပိုင်းလူချင်းတဲ့စိတ်နဲ့အမှားတွေကိုလုံးနိုင်တယ်လို့ဒေါသပါလာမကျင်တဲ့စိတ်နဲ့အမှားတွေကိုပြုမိပြောဆိုတတ်ပါတယ်မောဟပိုင်းမှားမှန်းဆိုတာမသိပဲလှုပ်ချင်လို့ပြောချင်ပြောမျိုးလှုပ်ပြောမိတတ်ပါတယ်လှုပ်တာပဲဖြစ်ဖြစ်ပြောတာပဲဖြစ်ဖြစ်လူချင်းလိုပဲဖြစ်ဖြစ်မကျင်တဲ့လိုပဲဖြစ်ဖြစ်လှုပ်ခဲ့တဲ့အလုပ်တွေဒီသူတို့လှုပ်တာမဟုတ်ဘူးကိလေသာလှုပ်တာဖြစ်တဲ့အတွက်ငါတို့မှလည်းကိလေသာရှိတဲ့အတွက်သူတို့ကိုခွင့်လွှတ်နိုင်စရာအကြောင်းလုံးဝမရှိဘူးခွင့်ကိုလွှတ်ရမယ်ပြီးတော့ရန်စားတူစီချစ်စားကိုရှိစေပြီးတော့ခွင့်လွှတ်နိုင်စွမ်းရှိစေဆိုတဲ့သဘောတရားလေးတွေကိုတကယ်စာမှန်သည့်ကိုယ်တွေ့ကျင့်ပြီးတော့ဘဝကိုဖြတ်သန်းမဲ့ဆိုရင်ငြိမ်းချမ်းတဲ့ကဘာကြီးကိုဖန်တီးနိုင်မှာပါပဲဖန်တီးနိုင်အောင်လည်းပဲကြိုးစားအားထုတ်နိုင်တော့သူတော်ကောင်းများဖြစ်ကြပါစေကုန်သတည်း